ပြည်ရင်းမှာဘတ်ကားထုတ်လုပ်ဖို့စီစဉ်ပြီးမြန်မာ Trade Center ကုမ္ပဏီနဲ့တေဦးကုမ္ပဏီတို့ပူးပေါင်းကဒေါ်လာ10သန်းကျော်ရင်းနှီးမြှုပ်နှံပြီး6လအတွင်းဘတ်ကားထုတ်လုပ်သွားမယ်လို့သိရပါဗျ။လက်ရှိမှာတော့လုံဆောင်ချက်တွေကိုစတင်နေပြီး6လအတွင်းမီနီဘတ်တွေကိုထုတ်လုပ်ကတနေ့အတွင်း City Bus တွေကိုထုတ်လုပ်နိုင်ဖို့စီစဉ်နေရလို့မြန်မာ Trade Center ရဲ့အုပ်ချုပ်မှု Director ဒေါက်တာကျော်ကျော်အောင်ကအခုလိုပြောပါဗျ။ကျွန်တော်တို့ကတော့အခုဟိုစတာဟိုဘောနော်ဟိုချက်ချင်းအကောင့်ထဲပို့နေတာဆိုတော့ကျွန်တော်တို့ရဲ့ရည်ရွယ်ချက်ကတော့ target plan ကတော့ကျွန်တော်တို့က6လအတွင်းမှာတော့ကျွန်တော်တို့ mini bus ကိုစပြီးတော့ထုတ်နိုင်အောင်ကျွန်တော်တို့စီစဉ်ထားပါတယ်။အဲနောက် city bus ကိုတော့ကျွန်တော်တို့တစ်နှစ်အတွင်းပေါ့နော်။တစ်နှစ်အတွင်းမှာကျွန်တော်တို့ဒါဟိုစပြီးတော့လမ်းပေါ်ဟိုတုံးပြည်သူတွေအသုံးပြုနိုင်တဲ့အစီအရာကိုကျွန်တော်တို့ရည်ရွယ်ပြီးတော့ planning တော့စပြီးတော့လုပ်ဖို့အခုလိုပြည်ရင်းမှာ City Bus, Mini Bus တွေထုတ်လုပ်မှုအတွက်အစပိုင်းမှာတော့လိုအပ်တဲ့အစိတ်ပိုင်းတွေကိုပြည်ပကတင်သွင်းမှာဖြစ်ပြီးနောက်ပိုင်းမှာတော့တောင်ကိုရီးယားနိုင်ငံရဲ့ဤပညာကိုရယူကပြည်ရင်းမှာပဲထုတ်လုပ်နိုင်ဖို့စီစဉ်သွားမယ်လို့သိရပါတယ်။ Bus ကားထုတ်လုပ်မှုတွေကတော့အရေးသွေးပြည်မီဖို့သတ်မှတ်ထားတဲ့စံနှုန်းအတိုင်းဖြစ်ဖို့နဲ့ဈေးနှုန်းတင်တင်မျှတဖို့ဆိုတဲ့အချက်တွေနဲ့ကိုင်ညီအောင်ထုတ်လုပ်မှာဖြစ်ပြီးရခိုင် BRT ရင်လိုက်မှလှုပ်ဆောင်ချက်တွေကိုနမူနာယူကထုတ်လုပ်သွားမှာဖြစ်တယ်လို့အုပ်ချုပ်မှုဒါရိုက်တာဒေါက်တာကျော်ကျော်အောင်ကအခုလိုပြောပါတယ်။ကျွန်တော်တို့ကဒီဗမာပြည်ဥပဒေရအပေတိုင်းလည်းဖြစ်ရမယ် quality လည်းကောင်းရမယ်ဈေးနှုန်းကလည်းတင်းတင်းမြတ်လာမယ်ဆိုတဲ့အချက်သုံးချက်ရှိတာပေါ့နော်အဲ့ခါကျတော့ကျွန်တော်တို့ကတရုတ်ကားရွေးမလားလုံးမဟုတ်ကျွန်တော်တို့ကအရန်ကောင်းတဲ့ကျွန်တော်တို့ဒီဟိုဟိုယူရိုကားကြီးအပေတိုင်းကြီးသုံးမလားကိုရီးယားကားသုံးမလားအဲ့ခါမှာကျွန်တော်တို့ကဘာလို့ဟိုဟို choice လုပ်တာလဲဆိုတော့ကျွန်တော်တို့လက်ရှိဟို BRT ပေါ့နော် BRT ကနေတော့မှာပြီးခဲ့တဲ့နှစ်မှာကျွန်တော်တို့က model 5မျိုးစမ်းတက်ပြီးတော့သူတို့ပြေးဆွဲเนาะဒီတေယုကားမော်ဒယ်2မျိုးရယ်ကိုရီးယားကားမော်ဒယ်2မျိုးရယ်နောက်တစ်ခါဆွီဒင်ကားမော်ဒယ်1မျိုးရယ်အဲ5မျိုးကိုသူတို့ဒါတစ်နှစ်တိတိစမ်းတက်ပြီးတော့ဆွဲပြီးသွားပြီဆွဲပြီးတဲ့အခါမှာအဲ့ဒီရယ် reserve ပေါ့เนาะဒီတေယုကားတွေရဲ့ performance ကဘယ်လိုရှိလဲကိုရီးယားကားရဲ့ performance ကဘယ်လိုရှိလဲဆွီဒင်ကားရဲ့ performance ကဘယ်လိုရှိလဲဒါတွေကကျွန်တော်တို့အတွက်အဖြေပဲပေါ့เนาะပြီးတော့ဒီကားတွေရဲ့အဖြေကိုကြည့်ပြီးတော့မှကျွန်တော်တို့ကဘယ်ကားကိုတော့ထုတ်လုပ်တင်တယ်ဘယ်ကားတော့တိုင်းပြည်ပဲပို့ပြီးတော့အကျိုးရှိတယ်ဆိုတော့ဒါကျွန်တော်တို့ကစဉ်းစားပြီးတော့ဒါကျွန်တော်တို့ investment လုပ်တာဒေဝူးကုမ္ပဏီတို့ City Bus ကအမျိုးအစားတွေကိုတော့လက်ရှိအချိန်ထိပြည်တွင်းမှာအသုံးပြုနေဆဲဖြစ်ကခုထုတ်လုပ်မဲ့ Bus ကားထုတ်လုပ်ရေးအစီအစဉ်ဟာရန်ကုန်မြို့မှာအကောင့်ထဲပေါ်နေတဲ့ YBS Bus ကားစနစ်အောင်မြင်အောင် Bus ကားလိုအပ်ချက်တွေကိုဖြည့်ဆည်းပေးဖို့ရည်ရွယ်တယ်လို့သိရပါဗျ